ဒီကားလေးရတော့လေဟိုရည်ရမောစရာကားလေးပါကျွန်တော်မှားတဲ့ဘက်ကနေကြည့်ပါ heavy drama လေးရိုက်တဲ့နဲ့အစတဲ့ရက်လိုက်တဲ့ကားလေးကားလေးသူကဟာတာတာပြောတာသူကဟို block နဲ့သွားတာဆိုတော့လေအောင်ရဲလင်းရလေသူကလူရှင်တော်တွေလို့ဟာတာလိုက်လို့နေတာမဟုတ်သူကရက်ွက်တဲ့မှာသူဖြစ်နေခြင်းနဲ့သူအခုညီးပေးတာအဲသူပေးလိုက်တဲ့အကူအညီတွေကလွဲနေတယ်အဲ့လိုပေါ့ဟာသဆိုလို့မဲ့လေဟာသူအလွဲလေးတွေဖြစ်သွားတဲ့ဟာသလေးအောင်ရဲလင်းနဲ့ပြီးခဲ့တဲ့ရပိုင်းလေးရမှာကျွန်တော်မြေတူကားလေးတကားပြေးသွားတယ်ဒီလိုပဲကျွန်တော်တို့အခုထိုက်ရိုက်မဲ့ကားဘယ်လိုဇာကုတ်တိချပြန်ပြင်ဆင်နေကြတယ်ကျွန်တော်အောင်ရဲလင်းနဲ့ကားတွေအများကြီးရိုက်ခဲ့တာအခုရုပ်ချင်းကားကြီးဆိုလဲကျွန်တော်သူနဲ့ငါးကားတောင်ရိုက်ထားတာဟာသဆိုလို့ဒီတကားပဲပါတယ်တော့အောင်ရဲလေးကလည်းဟာသဆိုရင်အင်တာအရိုက်နေတယ်လေ။ဒါတော့အားလုံးကလည်းကျွန်တော်ကိုဟာသလေးဘာပဲပြောဟာသလေးတော့ရိုက်ပေးပါဦးဆိုတော့ဆနိုးဝဲကလည်းဟာသဆိုတော်တော်လေးနေတယ်ရိုက်တာ။ဒါဒီကားလေးကအမတ်တရားအနေနဲ့ပေါ့နော်။ဒါခုနပြောသလိုဒီမခိုင်လေးတို့ဘုန်းလေးတို့တို့ကလည်းအကုန်လုံးကဝန်းရံကြမယ်ဆိုတဲ့အခါကျတော့ရိုက်ပြသွားတာ။ဝင်ငွေရတော့ဗျာကျွန်တော်တို့တို့လို့သူတို့ဒရိုက်တာတို့ဆိုတာတော့ဝင်ငွေကိုဒါကုကားကိုအောင်မြင်ပြီးတော့ဝင်ငွေအမြောင်များရတဲ့ကားတော့ဖြစ်ချင်ကြတာကြီးပဲတိုးတော့သူတို့ရတဲ့ကားလိုပဲကုကားလည်းရချင်တာပေါ့တိုးတော့ဒါကျွန်တော်တို့ရုပ်ရှင်မှာအမြဲတမ်းဆိုစကားရှိတယ်ယုံတင်ရင်တဝမ်းတယ်ဆိုတာအဲတော့ယုံတင်တဲ့အချိန်မှာရှိတဲ့ situation တို့ခေါ်တဲ့အခြေအနေပေါ့နော်ဘေးသက်အခြေအနေပြေးသက်အားပေးမှုဆိုတာပြေးသက်ရဲ့အနေထားရလေရှိသေးတယ်။ဒါတော့အခုပတ်သက်ရသွားတဲ့ကားရည်ဆိုလည်းကျွန်တော်တို့အရန်တို့ကိုမူရီတာပွားရတာပေါ့နော်။အခုကားကြရင်လေဒီလိုမျိုးယုံတာပြေးသက်ကအားပေးနိုင်တဲ့အခြေအနေရှိဖို့ပဲမျှော်လင့်တာပေါ့။ကျွန်တော်တို့လောလောဆယ်တော့စကုမကူဒီကာလမှာတော့ယုံရှင်နဲ့ကားရှင်နဲ့နော်ကျွန်တော်တို့ဒီအားလုံးပြေလည်အောင်မြတ်တောင်းလုပ်ဖို့အတွက်ကတော့ကြိုးစားနေကြတာပဲ။အခြေအနေကလည်းတိတ်တော့မပြေးသေးဘူးမပြေးသေးဘူးဆိုတာကျွန်တော်ကအခုမှရုပ်ရှင်ရမြုံငနေကြီးပေါ့နော်ဒီ2018လောက်မှစပြီးတော့ယုံနေကိုဒီတဲ့ဒီတဲ့ဒီတဲ့ပို့ပြီးတော့တိုးပွားလောင်လောက်ရမယ်ဆိုတာကိုထူးသားကြတော့ယုံတယုံဖြစ်ဖို့ဆိုတာလည်းတော်တော်အချိန်ယူရတယ်နော်အခုဆိုရင်လည်းဒါပါတီဆိုလို့ပါလို့ဆိုရင်လည်းယုံ90နီးပါးလောက်ဖြစ်လာပြီလေတနင်္ဂနွေတို့အတိုင်းတန်းနဲ့ဆိုယုံက100ကျော်သွားပြီတော့ဘာပဲပြောပေါ့ကျွန်တော်တို့ကတော့ဒီရုပ်ရှင်ဒီနောက်3နှစ်နဲ့5နှစ်အတွင်းထဲမှာတော့ဒီတက်ပို့ပြီးတော့ဖွံ့ဖြိုးသွားမယ်ဒီတက်ပို့ပြီးတော့လည်းပြည်သက်တွေအတွက်အားရစရာကောင်းတဲ့ဇာကားတွေကြီးပဲဖြစ်လိမ့်မယ်ထင်တာပဲเนาะဘာလို့ရုံပိုင်းဆိုင်ရာလည်းအများကြီးဒီတက်ပို့ပြည့်စုံလာလိမ့်မယ်အဲ့ဒါလည်းခုနကကျွန်တော်ပြောသလိုပေါ့ပြည်သက်ဆိုတဲ့အပိုင်းကလည်းလေသူတို့ကားတကားလာချိဖို့အတွက်ကသူတို့အခြေအနေပြီးမှအဆင်ပြေတယ်လေအခုလည်းရှိအနေထားရပြောမယ်ဆိုရင်ရုပ်ရှင်ကိုကြည့်ဖို့ဆိုတာလေရုပ်ရှင်ကြည့်တဲ့ဇင်းလုံးကနော်ကျွန်တော်တို့ဟိုအရင်လိုမဟုတ်ဘူးလေကိုယ်ဝင်ဝင်နဲ့ချိန်ဆပြီးတော့ကြည့်ကြရတာကြည့်တဲ့အခါကျတော့ပရိသတ်ဆိုတဲ့အပိုင်းကသူတို့ကြည့်ခြင်းနဲ့စာမျိုးစာသူတို့ကြည့်ခြင်းနဲ့တရုပ်ဆောင်နောက်သူတို့ရဲ့ဝင်ဝင်ဘတ်ဂျက်ပေါ်မှာမူတည်ပြီးတော့တလားကိုတကားပဲကြည့်မယ်ဆိုရင်သူ့ဝင်ဝင်ရသူတကားပဲကြည့်နိုင်သူကဒီလထဲမှာတင်မဲ့ကား6ကားရှိရင်သူတကားကိုသူကတက်ခဲ့ထားပြီးကြည့်ရမှာပဲတော့ပြေးသက်အများတက်ခဲ့ထားတဲ့ကားကလူဝင်မယ်ပြေးသက်တည်းကတက်ခဲ့မထားနိုင်တော့တဲ့အခြေအနေအကြောင်းကြောင့်တက်ခဲ့မထားနိုင်တဲ့ကားတော့ဝင်ဝင်နေသွားတာပေါ့စာမေးပွဲအပီးလေးလည်းဖြစ်တော့ကျွန်တော်တို့ကတော့မျောနေပါတယ်တော့ကလေးတွေအကုန်လုံးစာချက်ပြီးတော့အုံနောက်တွေ၆နေတဲ့အချိန်မှာရည်စရာလေးလာကြည့်ပြီးတော့အုံနောက်လေးရှင်လန်းသွားမယ်လို့တော့ယုံကြည်တယ်